ဆိုပြီးတော့လေဆိုပြီးနဲ့လဲလိုက်ဖက်တဲ့ပုံစံမျိုးလေဆိုပြီးကြိုက်တဲ့ပုံစံမျိုးလေးတွေကိုပဲဆိုပြီးအာလုံးလုံးတုံးတုံးအဲ့လိုဟိုစမတ်ဖြစ်တဲ့ပုံစံမျိုးလေးဆိုပြီးကြိုက်ပါတယ်အဲ့ဒါမျိုးလေးတော့ဆိုပြီးဦးစားပေးပြီးတော့ဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ခါမိမှာလဲဇလန်ကာရက်တာအရာဝေးရတာမျိုးလည်းရှိပါတယ်ဆိုပြီးရဲ့နေတတ်တဲ့ပုံစံပေါ့နော်အဲ့ဒီအပေါ်မှာတော့ဆိုပြီးနေတတ်တယ်လို့လည်းနေတယ်အဲ့ဒါလေးတော့ရှိရဲအဲ့ဒါကတော့အဲ့ဒါကြီးကိုတော့ချင်းချက်ဆုံးဖြစ်မှာမဟုတ်ဘူးဆိုပြီးနေတတ်တဲ့ပုံစံအတိုင်းလေးကိုဆိုပြီးချင်းချက်ဆုံးဖြစ်မှာမဟုတ်ဘူးဆိုပြီးကအဲ့ဒါကိုမှပုံပြီးလွတ်လပ်တာစိတ်ကအဲ့လိုမျိုးဖြစ်တာအဲ့ဇလန်တွဲလေးကတော့ပရိသတ်ဒီအတွက်ကိုပေါ့နော်ဘူးတကြလေးဖြစ်မဲ့ဇလန်တွဲလေးတစ်ခုပါဆိုပြီးအနေနဲ့ဆိုလို့ရှိရင်လည်းရိုက်တာရှားတဲ့ပုံစံမျိုးပေါ့နော်ရိုက်တာရှားတဲ့ပုံစံမျိုးပါအဲ့ကားလေးကိုဆိုပြီးပြရမယ်အာတက်နိုင်လို့ဆိုပြီးထူပါခါတယ်အားလဲအားရတယ်ပေါ့လေးဆိုတော့ဇလန်တွဲလေးကတော့နှစ်လပိုင်းလောက်ဆိုရင်တော့လွတ်ပြစ်မယ်လို့တော့ဆိုပြီးထင်ပါတယ်ဟာဇလန်နဲ့ဇကာလန်တို့ရာရှင်ရဲ့စိတ်ကိုစားမှုရာဘာလို့လဲအဲ့ဒါလေးဘာရမဟုတ်ဘူးအဲ့တော့အဲ့နေတော့ကိုစတန်ရိုက်တယ်ရိုက်တော့ဆိုပြီးတော့အလုံးဟိုပါအလုံးစုပြီးလိုက်ကြတာပိုစတာကျတော့အခုခစ်ကြတော့လေပိုစတာတွေပါဆိုလို့ရှိရင်လည်းတိတိချာချာဟိုစတေပေါ့နော်အဲ့လိုမျိုးတပုံစီရနဲ့စေချာရိုက်တာဆိုတော့အဲ့နေတော့ကလည်းအဲ့တပုံကလည်းအကျန်ဖုန်းလေးရိုက်ထားတဲ့အကျန်ပေါ့နော်ဒါပေမဲ့ညနေရဲ့အကောင်တော့တင်းနေတဲ့ဆိုတဲ့ခါကျတော့တယောက်ကဆိုးထားတာပေါ့နော်အဟာတာလေးနေနေပါသူတို့ပျော်စရာလေးနေနေရေးထားတာလေးအဲ့လိုမျိုးပေါ့ငါတို့အိမ်လာလဲပါလားတဲ့အိယာမီတာစုအချိန်လေးဆိုပြီးဆိုပြီးတော့ညနေရဲ့အကောင်တော့လေးအဲ့လိုမျိုးတီးပြီးတော့ဆိုတဲ့ခါကျတော့ကိုကိုတိုင်းလည်းအရန်သဘောကျတော့အော်ပြောတတ်တယ်လို့ကိုကြည့်တော့ကိုရောရုပ်ရလည်းကြည့်တော့အဲ့လိုမျိုးဖြစ်နေရောအဲ့လေအဲ့လေးကိုကိုတော်ရှယ်ဖြစ်ပါသေးရဲ့ဟုတ်ကဲ့ပုံစံမျိုးလေးနည်းနည်းတိကျအောင်လို့ဆိုတော့ရဲ့ဆန္ဒလေးကိုပြောပါအဲဟုတ်တယ်ဟိုဆိုပြီးကအဲ့လိုမျိုးပေါ့နော်ကာရက်တာဟိုရိုက်နေကြပုံစံမဟုတ်တာမျိုးပေါ့နော်ဆိုပြီးအခုအိဇောဇလန်တွေလေးကဆိုပြီးရိုက်နေကြဟိုဟာပုံစံမဟုတ်တာမျိုးပေါ့အဲ့လိုမျိုးလေးဆိုတဲ့ခါကျတော့ရိုက်ရတာလည်းဆိုပြီးအရင်သဘောကျပါတယ်ဟုတ်ပါဆိုပြီးမဟုတ်တဲ့ပုံစံမျိုးနဲ့လုံးဝပြည့်တဲ့အသက်ဆံမြင်ရမယ်ပုံစံမျိုးလေးဖြစ်ပါအဲ့လိုမျိုးဆိုပြီးကာရက်တာကြီးချိန်တာမျိုးတော့မဟုတ်ဘူးရှင်ဒါပေမဲ့ဇလန်ရဲ့အဲဘယ်လိုပြောမလဲဂျိုင်းနေကြဇလန်မျိုးမဟုတ်တာမျိုးဆိုလို့ကျင်လာဆိုပြီးရဲ့ character အရင်အဲ့လိုမျိုးချိန်းသွားတာမျိုးပြောတာမဟုတ်ဘူးဟိုဆိုပြီးလည်းတိတ်မရိုက်ဘူးတဲ့ဇလန်မျိုးပေါ့အဲ့လိုမျိုးဆိုလို့ကျင်လာဟုတ်ပုံစံကမချိန်းသွားပဲနဲ့ဒီကိုသူ့ဆောင်နေကြ character တွေကပဲခွတ်ထွက်သွားတာပေါ့ဟုတ်ကဲ့ဟိုပြောမယ်ဆိုတော့ drama ပါတယ်ရှင် drama နဲ့ပေါ့เนาะအဲ့လိုမျိုးလေးပါဟုတ်အဲဆိုပြီးကနောက်ပိုင်းဇလန်တွေလေးတွေကိုတော့ဆိုပြီးကိုနဲ့ပေါ့နော်နည်းနည်းလေးဟိုကိုလုံးနေကြပုံစံမဟုတ်တာမျိုးနဲ့ပြီးတော့ကိုကြိုက်တဲ့ပုံစံမျိုးဇလန်မျိုးလေးတွေကိုတော့ဆိုပြီးဦးစားပေးပြီးတော့ရိုက်ဖြစ်တယ်အခုဒီလိုက်အောက်ကကုမှုဒရာဆိုတဲ့ဇလန်တွဲဆိုလည်းဆိုပြီးကိုမြင်နေကြပုံစံမျိုးမဟုတ်ဘူးစိတ်ပုတ်တယ်ပေါ့အဲ့လိုမျိုးဟိုဘယ်လိုပြောရမလဲမာတဲ့ပုံစံမျိုးပေါ့အဲ့ဒါမျိုးလေးရိုက်ဖြစ်ထားတယ်ပေါ့ကိုလုံးနေကြမဟုတ်တဲ့ပုံစံမျိုးလေးတွေကကြာဆိုပြီးအတွက်ပို့ပြီးတော့စိတ်ထဲမှာပို့လုံးချင်တယ်ပေါ့နော်အဲ့လိုမျိုးလေးရှိဟုတ်ကရက်တာလေးကိုစီလာလို့ရှိရင်မမေရောအဲ့လိုမျိုးဝင်ပြီးတော့ဒါဟိုစဉ်းစားပေးတာမျိုးလေးတွေရောရှိတာအဓိကကတော့ကိုကတော့မင်းရတော့ဆိုပြေပဲပေါ့နော်အမှမမီတာစုနဲ့အဲတိုင်ပင်ဖြစ်တာမျိုးလည်းရှိရပေါ့နော်ချိုးဆက်ရုပ်တွေကြတော့လည်းဆိုပြေမရိုက်ဖြစ်လိုက်တဲ့ဇယုံမျိုးတွေလည်းရှိရပေါ့နော်ဒါကတော့ကိုကကိုပဲစဉ်းစားတယ်ပေါ့နော်အဓိကမင်းရတော့ဆိုပြေကိုကကိုစဉ်းစားတယ်အဲဆိုပြေမီတာစုနဲ့လည်းတိုင်ပင်တာမျိုးလည်းရှိပါတယ်ဟုတ်မရိုက်ဖြစ်တဲ့ဇယုံဆိုတော့ဘလို့ကောင်းတာလဲဆိုကိုကမရိုက်ဖြစ်မှုချင်မရိုက်ဖြစ်တာမလုံးချင်တဲ့ပုံစံမျိုးလေးရှိရပေါ့နော်အဲအဲ့လိုမျိုးလေးတွေဆိုလို့ရှိရင်နည်းနည်းစဉ်းစားရတဲ့ဘက်ပါတယ်ဟုတ်ဆိုပြေဆိုလို့ရှိရင်လည်းအညီပေါ့အညီနဲ့လိုက်လို့အဲ့ဒါတော့ဆိုပြီးကကျတော့အငြိမ်ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့အငြိမ်ကာရက်တာနဲ့တော့ပို့လိုက်တယ်လို့မြင်ချမှာပဲနော်ဒါပေမဲ့လည်းဆိုပြီးဒီအတ္တတရားဖြစ်တဲ့အတွက်ကြောင့်မို့လို့ဆိုပြီးကအတ္တဖြစ်တဲ့ပုံစံမျိုးလည်းဆိုပြီးတိုးဆောင်ခြင်းနဲ့အငြိမ်လည်းတိုးဆောင်ခြင်းနဲ့အဲကျဲကျဲတဲ့တဲ့လည်းတိုးဆောင်ခြင်းနဲ့ဒါကတော့ဆိုပြီးတိုးဆောင်ခြင်းတာမျိုးပြောတာပါအဲ့လိုပုံစံတစ်ခုတည်းကိုသွားတာမျိုးဆိုပြီးမသွားခြင်းတော့ဟုတ်ပါဘူးဆိုတော့ဆိုပြီးတော့ချင်းဆိုချလိုက်တော့နည်းလေးပုံစံဝင်တော့ဘာတတော်မှလည်းပေါ့သွားရဲ့ပေါ့တတော်မှပေါ့အဲ့ဟာလေးဆိုပြီးကကျတော့ပိုးအရင်ထဲကနေဆိုပြီးဟိုနေပွဲတွေမှာဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဆိုပြီးကအမျိုးတွေဆိုရဲအဲ့လိုဆိုပြီးအရင်ကြိုက်တဲ့အချင်းလေးတွေဆိုပြစ်တာမျိုးလေးရှိတယ်ပေါ့နော်အဲ့လိုမျိုးလေးတွေမှာတချို့ပြိသက်တွေလည်းတိရက်တွေလည်းတိမှာပါအခုကျတော့တချို့တို့ပါတော့အဲ့လိုမျိုးခက်စားတဲ့ဟာဆိုတော့တင်လိုက်တဲ့အပေါ်မှာအဲ့လိုမျိုးလေးပေါ့နော်အခုမှပဲအဲကြားမှုတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးလေးပါဟုတ်ဆိုပြီးကြိုက်တဲ့အရင်ကြိုက်တဲ့အဆူတော်တွေပါဟုတ်ရှင်လေးတွေပေါ်မှာလေးစိတ်ဝင်စားမှုလေးရှိကြတယ်အရင်ကတည်းကလူမျိုးကြီးလေးတွေပဲဝတ်တာများတော့လေးစဉ်းစားဖက်ရှင်များမှာတော့ဘာလို့အဲ့လိုမျိုးကောမက်လေးတွေတွေ့ရတယ်ဟုတ်ဆိုပြရတော့လေးဆိုပြနဲ့လဲလိုက်ဖက်တဲ့ပုံစံမျိုးလေးဆိုပြကြိုက်တဲ့ပုံစံမျိုးလေးတွေကိုပဲဆိုပြအာလုံးလုံးတုံးတုံးအဲ့လိုဟို
စမတ်ဖြစ်တဲ့ပုံစံမျိုးလေးတွေကြိုက်ပါတယ်အဲ့လိုမျိုးလေးတော့ဆိုပြီးဦးစားပေးပြီးတော့ဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ခါနေမှာလဲဇလန်းကာရက်တာအရာဝေးရမျိုးလည်းရှိပါတယ်အဲ့လိုမျိုးဆိုရင်လည်းဆိုပြီးဇလန်းအရာဝေးရပုံစံမျိုးဆိုလို့ရှိရင်လည်းအဲ့ဒါကိုတိုင်းစဉ်းစားပါတယ်ဟုတ်ပြည်သက်တွေကအဲ့လိုမျိုးဒါလေးနဲ့တိုက်တယ်ဒါလေးဝင်ပါအဲ့လိုမျိုး comment တွေပေါ်မှာကျတော့ဘယ်လိုနေထားလဲမရှိပါဘူးဘာလို့လဲဆိုတော့ကိုယ့်ကိုကောင်းစေချင်လို့ချစ်တဲ့စိတ်နဲ့ပြောတဲ့အရာတွေကိုဆိုပြီးလက်ခံနေကိုသတိထားတဲ့နာကိုလည်းသတိထားတယ်ကိုလိုက်နာတဲ့နာကိုလည်းကိုလိုက်နာတယ်ပေါ့နော်အဲဒါပေမဲ့ဆိုပြီးရဲ့ပုံစံတော့ရှိတယ်ပေါ့နော်အဲ့ပုံစံအဲ့ပါဆိုတာကတော့ဆိုပြီးရဲ့နေတတ်တဲ့ပုံစံပေါ့နော်အဲ့ဒီအပေါ်မှာတော့ဆိုပြီးနေတတ်တယ်လို့နေတယ်အဲ့ဒါလေးတော့ရှိရဲ့အဲ့ဒါကတော့အဲ့ဒါကြီးကိုတော့ချင်းချက်ဆုံးဖြစ်မှာမဟုတ်ဘူးဆိုပြီးနေတတ်တဲ့ပုံစံအတိုင်းလေးကိုဆိုပြီးချင်းချက်ဆုံးဖြစ်မှာမဟုတ်ဘူးဆိုပြီးကအဲ့ဒါကိုမှပုံပြီးလွတ်လပ်တာစိတ်ကအဲ့လိုမျိုးဖြစ်တာမဟုတ်ဘူးဆိုပြီးရရှိတဲ့ပုံစံကိုလွတ်လပ်တာမအဲ့လိုဆိုလိုချင်တာလေဆိုပြီးနေတတ်တဲ့ပုံစံလေးရှိရဲ့အဲ့ဒါကိုဆိုပြီးကအရင် change test ဒီတော့ဆိုပြီးလုပ်ပြမှာမဟုတ်ဆိုပြီးပြင်ပပုံစံတိုင်းပဲဆိုပြီးနေတာဒီနေ့ပေါ်တဲ့တစ်ချက်တိုင်းပြောပြပြီးတော့ကြာတော့ဘယ်လိုမျိုးလေးဒီမှာလုံးလွယ်သွေးဖို့ရှိရတယ်ဟုတ်လားလေးမင်းနေ့ကတိကျတော့ဒီနေ့ပွဲလေးကဒါဆိုပြီးတော့ဘန်ဒူလာပေါ့နော်ဖုန်းဆိုင်အတွက်ကိုဆိုပြီးကကန်ဆယ်မဲ့လေးဖောက်ပေးရမယ်ပြီးတော့ဆိုပြီးတော့ဒီပွဲတက်တဲ့ဘောမျိုးပေါ့နော်ပွဲတက်တဲ့ဘောမျိုးကန်ဆယ်မဲ့ဖောက်ပေးမယ်ပြီးတော့ဆိုပြီး live စီးလေးပေါ့နော်နှင့်ပေးဖြစ်ပါမယ်ရှင့်အခုဒီဘန်ဒူလာပေါ့နော်ဆိုင်လေဒီချက်မကဆိုင်ခွဲတွေအများကြီးနဲ့ဒီချက်မကအများကြီးအောင်မြင်ပါစေလို့စတောင်းပေးပါတယ်ရှင့်ပြီးတော့ lucky draw အစီအစဉ်မှာဆိုလို့ရှင့်လက်ခဏနေလို့ရှင့်ဆိုပြီးတော့ဒါ live မှာပေါ့နော် lucky draw လေးတွေဖောက်ပေးတော့မှာဖြစ်ပါတယ်ကန်ထူးပါစေလို့လည်းဆိုပြီးကနှစ်သက်မှာစတောင်းပေးပါတယ်ရှင့်ကျေးဇူးပါကျေးဇူးပါ